2015 ခုနှစ်အတွင်းမူရစ်ဆေးဝါးအမှုပေါင်း6414မှုဖမ်းဆီးခဲ့ရမှာအမျိုးသားတရက်ခန့်8000ကျော်အမျိုးသမီးတရက်ခန့်1000ကျော်စုစုပေါင်းတရက်ခန့်9000ကျော်တို့ကိုဥပဒေအရအရေးယူနိုင်ခဲ့တယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။အဲ့ဒီထဲမှာဘိန်းဖြူအလေးချိန်ကီလို180ကျော်စိတ်ကြွရှူးသွတ်ဆေး3490ကျော်ဆေးကြောက်အလေးချိန်ကီလို88ကီလိုကျော်စတဲ့မူရစ်ဆေးဝါးများဖမ်းဆီးရမိမှုနဲ့ဆက်ဆက်အမှုများအပြင်အခြားအမှုများအနေနဲ့မှတ်ပုံတင်ပြတ်မှု66မှုအခြားမှု29မှုတို့ပါဝင်တယ်လို့သတင်းထုတ်ပြန်ချက်ထဲမှာပါရှိပါတယ်။အဲ့ဒီမှုခင်းတွေကို2015ခုနှစ်အတွင်းတပ်မတော်တိုင်းဒေသကြီးပြည်내ရဲတပ်ဖွဲ့များမူရစ်ဆေးဝါးတားဆီးနှိမ်နင်းရေးရဲတပ်ဖွဲ့ရထားရဲတပ်ဖွဲ့နေကြားဆောင်ရဲတပ်ဖွဲ့အမြန်လမ်းမကြီးရဲတပ်ဖွဲ့နဲ့အကောက်ခွန်ဦးစီးဌာနတို့ပါဝင်တဲ့အဖွဲ့များကပူးပေါင်းဖမ်းဆီးခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။